ိုးကန့်တွေကိုဝါတွေကိုမိုင်းလားတွေကိုစစ်တပ်ကဘလို့အချင်းချင်းတွေးခွဲခဲ့လေဆိုသူတို့တွေးခွဲခဲ့တဲ့ဇာတ်လေးကအရန်လှတယ်နော်ကိုးကန့်တို့ဝါတို့မိုင်းလားတို့ဟာမကြခင်တရုတ်ပြည်ဖြစ်တော်မယ်တဲ့မကြခင်တရုတ်လက်ထဲကိုရောက်တော်မယ်တဲ့အဲဒီလိုကိုတွေးခွဲတာစစ်တပ်ကပေါ့သိသိမဟုတ်ဘူးဖုန်းတို့အင်မတန်မှစနစ်ကြတယ်သူတို့တွေးခွဲတာကရင်တွေကိုလည်းပတ်စံကြိုက်တဲ့သူကိုပတ်စံဒီနဲ့သွေးခွဲတယ်အမျိုးသမီးကြိုက်တဲ့သူတွေကိုအမျိုးသမီးတွေနဲ့သွေးခွဲတယ်ပြီးတော့ယာဒူအာနာဌာနန္ဒရတွေကြိုက်တဲ့သူတွေကိုယာဒူအာနာဌာနန္ဒရတွေနဲ့သွေးခွဲတယ်ကင်းနေစိတ်စိတ်မမွာကွဲရှမ်းနေစိတ်စိတ်မမွာကွဲကိုကန့်နေဝါရီမိုင်းလာတွေကိုလည်းစစ်တပ်ကအဲ့လိုသွေးသွားခွဲတာမိုင်းလာကသွေးမကွဲဘူးဝါကလည်းသွေးမကွဲဘူးဒါပေမဲ့ကိုကန့်ကတော့နှစ်ချမ်းကွဲသွားတယ်ပြည်သူစေ BGN နဲ့ဖုံကြားရှင်တည်ထောင်ခဲ့တဲ့ MNDA နဲ့နှစ်ဖွဲ့ကွဲသွားတယ်အခုသူတို့အချင်းချင်းအိမ်ချက်ချင်းအုံမဲ့တုတ်ပြီးခွတ်နေရတာပေါ့ဗျာဆိုတော့ဖုံတို့မှာဒီလိုအင်အားတောက်တဲ့တိုင်းသားလက်နက်ကန်ကြီးပါဝင်နေတာကအင်မတန်မှကြည်နူးစရာကောင်းတယ်နောက်တစ်ခုကဖုံမိုင်းလာမိုင်းလားပါဆိုရင်ဒါသူတို့လက်လက်ကန်အပြစ်အဆက်အပြစ်ခတ်ရဆဲခဲ့တာပေါ့နော်ငိမ့်ငိမ့်ကြီးယူခဲ့တာနှစ်ပေါင်း30ရှိပြီအရင်တော့ကမြန်မာနိုင်ငံကအရှိတောင်အာရှမှာပဲပြောပြောအာရှတိုက်မှာပဲပြောပြောမြန်မာနိုင်ငံတက်ချမ်းသာတာဆိုလို့ဂျပန်နဲ့အိုရုရှားပဲရှိတယ်အဲ့ဒီခေတ်တုန်းကတော့ရုရှားမဟုတ်ဘူးပေါ့ဗျာဆိုဗီယက်ပေါ့အာရှတိုင်းမှာမြန်မာနိုင်ငံနဲ့တာရာဆိုလို့ဆိုဗီယက်နဲ့ဂျပန်ပဲရှိတယ်ဒါတွေကဖုံဖုံတို့ပုံမြင်နေမဟုတ်ပါဘူးတမိုင်းမှာရှိပါတယ်အခုချမ်းသာပါတယ်ဆိုတော့ဟောင်ကောင်တို့ဆိုတာကမြန်မာချမ်းသာနေတဲ့အချိန်တော့ဘယ်စီနေမှန်းမသိဟောင်ကောင်တို့မကာအိုတို့ထိုင်ဝမ်တို့ဆိုတော့ဘယ်စီနေမှန်းမသိအခုချမ်းသာနေပါတယ်ဆိုတော့တောင်ကိုရီးယားမြန်မာကတောင်သူတို့ကိုစံနေစားစရာမရှိသူသွားပေးနေရတာစံနေသွားလှူနေရတာကဲအခုတောင်ကိုရီးယားဆိုရင်တအားကိုချမ်းသာသွားပြီတအားကိုတုတ်တက်သွားပြီအရင်တော့တောင်ကိုရီးယားစားစရာမရှိလို့ဆိုရင်မြန်မာပြည်ကစံနေသွားပို့ပါတာအခုဘရူနိုင်းတို့မလေးရှားတို့စင်ကာပူတို့ဆိုအိုးဟိုတော့ဘယ်စီနေမှမသိစင်ကာပူတို့မလေးရှားတို့ထိုင်းတို့မြန်မာပြည်ရောက်လာတယ်အိုးမြန်မာပြည်ကိုအားကြလင်ကွင်းကြီးကောင်းလိုက်တာကွာအသင်းမောစက်ကန်းကြီးကောင်းလိုက်တာဆေးရုံကြီးစာသင်ကျောင်းကြီးတက္ကသိုလ်ကြီးကောင်းလိုက်တာကွာမြန်မာပြည်ကိုအားကြမြန်မာပြည်ကိုမှီဖို့နောက်ထပ်နှစ်30ဆောက်ရမယ်နှစ်30လဲကြာရောမြန်မာပြည်ကိုမှီတဲ့အပြင်ကိုမှအစ50အစ100လောက်တော့ကြော်တက်သွားသေးတယ်တကယ်တော့သူတို့ကမှီတာမဟုတ်ဘူးမြန်မာပြည်ကကူကနှိပ်ကြသွားတာသူတို့ကပုံမှန်ပဲသွားနေတာမြန်မာပြည်ကဂရေ80တတိသားလို့ပဲဖိုးတို့ဂရေ80တတိသားဆိုပုံမြင်ရှိရနေဟိုရှိတော့မြန်မာနိုင်ငံကဘာနဲ့တူလဲဆိုရင်ဂရီ80တတိသားနဲ့တူတယ်။အာရှတိုက်မှာတတိယအချမ်းသာဆုံးသရင်ပေါ့။သူ့မှာ30ရာဖြုံးစရာဂရီ80ရှိတယ်။အလုံးမလုံးဖက်နဲ့အဲ့ဒီဂရီ80ကိုထိုင်သုံးပြီးထိုင်ဖြုံးလိုက်တော့ဂရီ80ကုံသွားတော့မွဲသွားတာပေါ့ဗျာ။တရောင်းသားဖြစ်သွားတာပေါ့။မြန်မာနိုင်ငံကလည်းထိုနီး၎င်းပဲ။အလုံးမလုံးဖက်နဲ့မြန်မာနိုင်ငံမှာရှိတဲ့တင်ရဇာတာတွေရောက်မြန်မာနိုင်ငံကဗန်ဒန်ဝီတွေကိုထိုင်ဖြုံးလိုက်တော့မြန်မာနိုင်ငံကဂရေ80တတိသားလိုပဲခွေးပြစ်သွားတာသတောင်းသားဖြစ်သွားတာတကယ်တော့စင်ကာပူတို့မလေးရှားတို့ထိုင်ဝမ်တို့ဟောင်ကောင်တို့မကာအိုတို့ကတောင်ကိုရီးယားတို့ကတော်လွန်းလို့မဟုတ်ဘူးကိုနိုင်ငံကဒီအာဏာရှင်ဗိုလ်ချုပ်တွေခွေးပြစ်အောင်သတောင်းသားပြအောင်လုပ်ခဲ့လို့သတောင်းသားဖြစ်သွားတာဆိုတော့အဲလိုစင်ရဲသွားတဲ့အဲမှာကိုကန့်ရဲ့ဝါရဲ့မိုင်းလာရဲ့မပအောင်ကိုကန့်ရဲ့ဝါရဲ့မိုင်းလာရဲ့ကထိုးထိုးချိုချိုနဲ့နှစ်ပေါင်း30အတွင်းမှာချမ်းသာသွားတယ်ကိုကန့်နဲ့ဝါနဲ့မိုင်းလာလို့ပြောရင်မြန်မာပြည်မဟုတ်တယ်လို့ဖြစ်သွားတယ်တတိတန်ကြီးဖြစ်သွားတယ်တအားကြီးကိုချမ်းသာကြွယ်ဝသွားတယ်
အရင်တော့ကမိုင်းလာမှာ၃ဘီလန်းလေးကအခုကားတွေအများကြီးသွားလို့ရတဲ့မိန်းလန်းကြီးဖြစ်သွားတယ်တဲ့အရင်တော့ကတက်ကယ်မိုးတဲ့အိမ်ကလေးတွေဟာအခုမိုးမြော့တိုက်ကြီးတွေဖြစ်သွားတယ်အရင်တော့ကဆင်းရဲဆုပ်ပြတ်တက်နေတဲ့ရွာလေးတရွာဟာအခုချမ်းသာကြွယ်ဝတဲ့မြို့တော်ကြီးဖြစ်သွားတယ်မြန်မာနိုင်ငံလို့တော့ပြောလို့မရတော့ပြောင်းလဲသွားတယ်နှစ်ပေါင်း30အတွင်းမှာဘာဖြစ်လို့သူတို့အဲ့လောက်ချမ်းသာကြွယ်ဝသွားတာလဲဆိုရင်နဲ့နော်မြန်မာနိုင်ငံဟာတစ်တွေဝါးတွေပေါ်တယ်လေဗျာဘယ်နာပဲကြည့်လိုက်တစ်တွေဝါးတွေအများကြီးပဲသူတို့တရုတ်ပြည်ကိုတစ်တွေခုတ်ရောင်းတယ်တဲ့အဲ့ဒီကပတ်စံတွေအများကြီးရတယ်တဲ့တော့သူတို့တတ်ထုတွင်းနေတူးပြီးတော့တရုတ်ကိုရောင်းနေအဲ့ဒီကပတ်စံနေအများကြီးရတယ်တဲ့တော့မိုင်းလားဆိုလို့ရှိရင်ရွှေတတိကံဒေတာနဲ့အင်မတန်မှနီးတော့စိတ်ကန်းကနေအခွန်နေရတာအခုဘုံဘုံတို့ရန်ကုန်စိတ်ကန်းဒလစိတ်ကန်းတီလဝစိတ်ကန်းရေနဲ့စိတ်ကန်းကြောက်ဖြူစိတ်ကန်းဆိုကဘာနဲ့ရင်မောင်တန်းနိုင်တဲ့စိတ်ကန်းကြီးတွေရှိတယ်ဘာကြောင့်မချမ်းသာတာအမမိုင်းလာကကဘာနဲ့ချီတဲ့စိတ်ကိုင်းနေပိုင်တာမဟုတ်ဘူးနော်ရွှေတတိကံထိုင်းလာအိုချမ်းပြီမိုင်းလာပေါ့အဲ့ဒီလိုချောင်းချိုချောင်းကြားထဲမှာစိတ်ကံလေးပိုင်လိုက်တာကိုချမ်းသာသွားတယ်ဗမာပြည်လည်းတစ်ထွက်တာပဲမချမ်းသာဘူးမိုင်းလာလည်းတစ်ထွက်တာပဲမိုင်းလာကျတော့ဘာကြောင့်ချမ်းသာသွားတာလဲမိုင်းလာကတတ်ထုတစ်ခုပဲထွက်တာဗမာပြည်ကတတ်ထုတွေရောရွှေတွေရောကြောက်တွေရောအကုန်ထွက်မထွက်တာဘာမှမရှိဘူးသဘာဝတောင်းနေတာဗမာပြည်ကျတော့စင်းရဲပြီးတော့တတ်ထုတစ်ခုပဲထွက်တယ်မိုင်းလာကဘာကြောင့်ချမ်းသာသွားတယ်ဟောစဉ်းစားကြည့်နော်ဒါတွေကအံ့ဩစရာကောင်းတယ်ကို့မြန်မာနိုင်ငံပြည်တွင်းထဲမှာကမ္ဘာနဲ့ရေမောင်တန်းတာနဲ့စိတ်ကန်းကြီးတွေအများကြီးရှိပါလျက်နဲ့မချမ်းသာမိုင်းလာမှာကြောင်ကြောင်ကြောင်သားကရွှေတတိကံစိတ်ကန်းလေးပဲရှိတာချမ်းသာသွားတယ်အဲ့တော့ဘာကွာသွားလဲဆိုတော့ခေါင်းဆောင်ကွာတာပဲအဓိကစေတနာကွာတာခေါင်းဆောင်นี่စေတနာတွေကွာတာနိုင်ငံတစ်ခုကိုတည်ဆောက်ပြီဆိုအဲ့ဒီခေါင်းဆောင်တွေကပြည်သူအတွက်ကြည်တာလားသူတို့လက်တဆုပ်စာအာဏာရှင်အတွက်ပဲကြည်တာလားအဲ့ဒါကွာသွားတယ်မြန်မာနိုင်ငံကို62ခုနှစ်အာဏာသိမ်းပြီးတော့ဖို့ဖို့တို့2023အထိအခုအုပ်ချုပ်နေတာပဲပြည်သူအတွက်တစ်ခုမှမပါဘူးသူတို့အတွက်တည်းကြီးပဲနောက်ပြည်သူတွေပိုင်ဆိုင်တဲ့ပြည်သူဗန္ဓာတွေတောင်မှသူတို့ရောင်းစားပစ်တယ်ပြည်သူအတွက်တစ်ခုမှမပါအခုကြည့်လေအင်တာနက်တွေမရလျှက်စစ်မီဒီယာတွေမရစေယုတ်စည်းကမ်းတွေအလကားစာတင်ကြောင်းတွေအလကားအကုန်ပျက်စီးကုန်တာနှစ်ပေါင်း60ကျော်သွားပြီလေအဲ့လိုဖျက်ဆီးခဲ့တာဒါကြောင့်မိုင်းလာမှာစိတ်ကန်းလေးတစ်ခုပဲရှိုံနဲ့တတ်ထုတွင်းလေးပဲတူးယုံနဲ့တစ်ခလေးပဲခုတ်ရောင်းမှုနဲ့နှစ်ပေါင်း30အတွင်းမှာချမ်းသာသွားတယ်ဆိုတာခေါင်းဆောင်นี่ကောင်းလို့ဗောဗျခေါင်းဆောင်นี่ကောင်းလို့ဗောဒါကြောင့်ဖဖုံးတို့မြန်မာနိုင်ငံပြည်မာကြီးအခုတခြားပြည်နယ်တွေဘာကြောင့်အဲ့လိုမဖွံ့ဖြိုးမတုတ္တတာသခိုးတွေများလို့ဗောရှင်းနေပြီးသားပဲနော်တခိုးတွေလူယုတ်မာတွေလူညစ်ပတ်တွေလူလိန်တွေပေါ်လို့မချမ်းသာတာဗောဒါကြောင့်ဖဖို့တို့မြန်မာနိုင်ငံကပြည်သူတွေစိုက်ဝါးတွေဂျင်းတွေအထက်ခံထားတာအဲ့ဒါပဲငါတို့မြန်မာနိုင်ငံကြီးကြတော့မတိုးတက်ပဲနဲ့မိုင်းလာတို့ကုတ်ကတ်တို့ဝါတို့ကနှစ်ပေါင်း30ထဲနဲ့ဘာကြောင့်ဟောင်ကောင်တို့လူဘကာအိုးတို့လူချမ်းသာသွားတာလဲတိုးတက်သွားတာလဲဆိုရင်ခေါင်းဆောင်တွေကောင်းလို့တခိုးတွေရှိလို့လူလိန်လူကောက်လူယုံမာတွေမရှိလို့အဲ့လိုချမ်းသာသွားတာပဲဒါကြောင့်ဒီຫນွေဥတော်လည်းကြီးကဘာကြောင့်တိုက်နေရတာလဲဆိုရင်ဘုန်းတို့ပြည်သူပိုင်သင်္ကန်းစားတွေကိုခိုးနေတဲ့တခိုးတွေလူယုံမာတွေလူလိန်လူကောက်တွေအဲ့လိုခိုးနေလို့တော့အာမရဘူးပြည်သူကိုအကြမ်းဖက်နှိပ်စက်နေတဲ့ဒီလူယုံမာတွေကိုဘုန်းတို့ကတိုက်ထုတ်နေခြင်းဖြစ်တယ်အဲ့ဒါတွေကိုတိုက်ထုတ်နိုင်ပြီဆိုရင်ကိုရီးယားတို့ဟောင်ကောင်တို့မကာအိုတို့ထိုင်ဝမ်တို့စင်ကာပူတို့မလေးရှားတို့ထိုင်းတို့နေခဲ့တော့မြန်မာနိုင်ငံဆိုတာကမြေခံကောင်းရေခံကောင်းနော်
နောက်တစ်ခုကအခုမိုင်းလာကပြောရေးဆိုခွင့်ရှိသူတိုင်းရသားခေါင်းဆောင်ကသူဘာပြောလဲဆိုရင်အားလုံးယုံကြည်မှုနဲ့တည်ဆောက်ပြီးအုပ်ချုပ်လိုက်မယ်ဆိုရင်ねဒီတိုင်းပြည်ကြီးဟာဘလောက်ကောင်းသွားမလဲတဲ့ကျုပ်တို့မိုင်းလာဆိုတာမြန်မာနိုင်ငံရဲ့ထိတ်ဆုံးနိုင်ပြည်နယ်ဖြစ်သွားပြီအချမ်းသာဆုံးပြည်နယ်ဖြစ်သွားပြီ။ဘာကြောင့်ချမ်းသာသွားတာလဲဆိုရင်မခိုးလို့ချမ်းသာတာပေါ့။ပြည်သူတွေပေါ်ကောင်းလို့ချမ်းသာတာပေါ့။အဲ့တော့အခုလည်းပဲမညင်ညွတ်ဘူး။လွတ်လပ်ရေးရပြီးတော့လေပြည်တွင်းစည်ကြီးရဖြစ်တယ်မညင်ညွတ်ဘူး။မြန်မာနိုင်ငံမှာဘယ်တော့ခါမှမညင်ညွတ်ဘူးအဲ့လိုမညင်မညွတ်တည်ဖြစ်နေတာကအဖြေရှာလိုက်ရင်ဘာကြောက်လဲပြည်တော်စုစစ်စစ်မဟုတ်ခဲ့တဲ့အတွက်ကြောင့်အခုလိုတွေတူတလူငါတမင်းရံဖြစ်နေတာပေါ့ဟိုတို့ဥပမာပေးဘာနဲ့ဥပမာပေးဆိုမိဘနှစ်ပါးကကွဲလွန်သွားပြီးတေးသွားပြီးကြံခဲ့တဲ့သားသမီးတွေကအမွေခွဲတော့လူလဲကြတဲ့သူကလူလဲကြအဲ့မှာထုတ်တွေဆွဲဓာတွေဆွဲပြီးတော့တက်ကြဖြတ်ကြရံဖြစ်ကြအိုးယုံနေရောက်ကနာတွေရောက်ထောင်နေကြနဲ့အခုချိန်ဒီအမွေခွဲလို့မပြီးဘူးဖတ်ဆိုဒီနိုင်ငံကြီးကတင်ရန်စားတာတွေအင်မတန်မှပေါ်ကျွယ်ဝတာကိုပေါ်ကျွယ်ဝတော့အဖေလို့ပြောတယ်အမေလို့ပြောတယ်ဘုကြောင့်ဆန်သေသွားတော့အမွေခွဲကြတာအမွေခွဲကြတာအဲ့ဒီမှာဗမာဆိုတဲ့ตาအကြီးဆုံးရလူလေကြဘာမှဆိုတဲ့ตาตาအကြီးဆုံးရလူလေကြပြီအဲ့ဒီအဖေပိုင်နဲ့အမွေအမေပိုင်နဲ့အမွေတွေကိုညီလေးညီမလေးတွေကိုညီကိုမောင်နှမတွေကိုဝေစုမှန်မှန်မကန်ကကမခွဲပေးပဲနဲ့ဒီအမွေပစ္စည်းတွေကိုသူတယောက်ပဲမောင်ပိုင်စီးတာမောင်ပိုင်စီးတော့တခြားညီကိုမောင်နှမညီလေးညီမလေးတွေကမကျင်တတ်တော့ဓာတ်တွေဒုတ်တွေကင်ပြီးတော့ရန်ဖြစ်ကြတာအဲ့ဒီဥပမာပဲ